အားလုံးမင်္ဂလာပါကျွန်တော်သူရင်တွေဆိုပဲဖြစ်ပါတယ်ကျွန်တော်ရဲ့ YouTube Channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဗျကဲစတေးအောင်ကာလာမှာပြင်းနေတဲ့ကျွန်တော်တငယ်ချင်းတွေအတွက်အခုတစ်ခေါက်မှာတော့ကျွန်တော် offline game account လေးတစ်ခုနဲ့မိတ်ဆက်ပေးလဲချင်ပါတယ်ဒီဂိမ်းလေးနာမည်ကတော့ Harem Hotel လို့ခေါ်ပါတယ်အဲ့တော့ဂိမ်းရဲ့စတိုရီလေးကိုကျွန်တော်မပြခင်မှာကျွန်တော်ရဲ့ဒီဗီဒီယိုရဲ့အောက်ကဒီစကရိပ်ရှင်မှာဒီဂိမ်းရဲ့ download link ကိုချပေးထားပါတယ်ဒီဂိမ်းလေးကဖိုင်စိတ်ကတော့ 155K လောက်ရှိပါတယ်ဒါကြောင့်မို့လို့ဒီဂိမ်းလေးကို install တင်မယ်ဆိုရင်တော့မိတ်ဆွေတို့ရဲ့ဖုန်းထဲမှာ 155K မက စတိုရိတ်ကပမာဏကတော့လွတ်နေဖို့လိုပါလိမ့်မယ်ဒါမှသာလျှင်ဒီဂိမ်းကို download ဆွဲပြီးတော့မှ install တင်လို့ရမှာဖြစ်ပါတယ်ဂိမ်းကို download ဆွဲရမှာလဲလွယ်ကူအောင်လို့ကျွန်တော်က media fire link နဲ့ချပေးထားပါတယ်ဒါကြောင့်မို့လို့တငယ်ချင်းတို့ကဒီ channel လေးကို subscribe နဲ့ notification လေးတော့နှိပ်ပေးကြပါဦးเนาะကျွန်တော်အသစ်အသစ်တော့ game အနေနဲ့အသစ်အသစ်တော့ ID technology နဲ့ဆိုင်တဲ့နည်းပညာတွေများစွာကိုကျွန်တော်ချပြပေးဖို့အစီအစဉ်ရှိပါတယ်ဒါကြောင့်မို့လို့ channel လေးရဲ့ feedback ကိုလည်းဒီ comment box တွေမှာပြန်ပေးကြပါဦးဗျ Okay, ဒီဟိုတယ်မှာအဖိုးကြီးတယောက်ရှိပါတယ်အဲ့ဒီဖိုးကြီးကဒီဟိုတယ်ဒီခုလုံးရဲ့ပိုင်ရှင်ဖြစ်ပါတယ်အဲ့ဒီဖိုးကြီးရဲ့လက်အောက်မှာအလုပ်လုပ်နေတဲ့ဒီမိမချိုးလေးတွေအများကြီးရှိပါတယ်သူကဆိုင်မှာသူတို့စကားပြောကြမယ်ဒီတင်ကဘလိုနေရာနေစော့ရမှာလဲဆိုတော့ဒီဖိုးကြီးရဲ့မီးနေရာနေတရုတ်ဆောင်စော့ရမှာပါ အဲ့တော့ဒီအဖိုးကြီးကတင့်ကိုဒီဟိုတယ်ကိုပေးခဲ့တယ်အဲ့ဒီမှာပထမဆုံးရက်မှာပဲတင်ကစဆော့ရမှာပါပထမဆုံးစကားပြောရမှာတော့ဒီဘက်ကဒီ တင်းနေနေကဒီအញ្ញံကိုအသုံးချပြီးတော့မှဒီဂိမ်းကိုဆော့ရမှာပါတင်းရဲ့အဖိုးကလေဒီတင်းကိုဘသူမှမအတိမပေးခြင်းဘသူ့ကိုမှအတိမပေးပဲနဲ့ project တခုလည်းရှိပါတယ်အဲ့ဒါကတော့ဒီကောင်မလေးရက်နေတဲ့နောက်ကတခါပေါက်ကအခန်းထဲမှာရှိပါတယ်အဲ့ဒါကိုလည်းတင်းနေတင်းရတဲ့တင်းပေါင်းနေဖော်ထုတ်ရမှာပါပြီးတော့ဒီဟိုတယ်မှာရှိသမျှဝန်ထမ်းကောင်မလေးတွေရဲ့ပြီးတော့ဟိုတယ်က ဒီလာတဲတဲ့ကောင်းမလေးတွေရဲ့အချက်ကိုတင်ရရအောင်ယူရမယ်ပုံပေါ့ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်လည်းဂိမ်းကိုအခုမှစပြီးတော့မှဆော့ကြည့်မှာမို့လို့တကယ်ချင်းတဲ့တူဆော့လို့ရအောင်လို့ကျွန်တော်ကလင့်တင်ပေးလိုက်ခြင်းဖြစ်ပါတယ်။ဂိမ်းကိုဆော့ဖို့အတွက်ဆိုရင်တော့တင်းနေနေရပါမှမျက်မျက်ဆက်ဆက် ဒါကြောင့်မလို့တကယ်ချင်းတို့တွေကလည်းEscape တိတ်မကောင်းတဲ့သူတွေဆိုရင်တော့Google Translate လို့ပါလိမ့်မယ်ဗျ။ဒါကြောင့်မလို့ဒီကဒီဗီဒီယိုရဲ့အောက်မှာပဲကျွန်တော် Google Translate link ကိုပါတခါလေးချပေးထားပါမယ်။တကယ်ချင်းတို့ download ဆွဲပြီးတော့မှဘာသာပြန်ပြီးတော့မှဆော့ကြည့်လို့ရပါတယ်။ဒီတော့ ဆော့ရမယ်ဂိမ်းမျိုးဖြစ်ပါတယ်။အဲညံကိုသုံးရမယ်ပြီးတော့ဒီစာဖတ်နိုင်စွမ်းကိုသုံးပြုပြီးတော့မှစာဖတ်နိုင်စွမ်းကိုသုံးပြုပြီးတော့မှတင်ရဆော့ရမှာလည်းဖြစ်ပါတယ်။ဒါကြောင့်မို့လို့တငယ်ချင်းတို့နေနဲ့စတေးအောင်ကာလာမှာဒီဟာရန်ဟိုတယ်ဆိုတဲ့ဂိမ်းလေးကိုဆော့လို့ရအောင်လို့ကျွန်တော်က channel လေးမှာတင်ပြလိုက်ခြင်းဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။Oh,